အားလုံးပဲမင်္ဂလာပါရှင်။ Opera Ghost Story ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့ပရိသတ်တွေအတွက်စာရေးဆရာခါဦးနှုံးကိုရဲ့ညဖယ်ရီဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။မဲလိုက်တဲ့ညအလင်းဖြာဖို့နေနေတသက်ခြေပြောင်းလားပြောင်းညဒီလိုတိမ်မဲဆိုးတဲ့ညမှာမှကျွန်တော်ရေချိုးနောက်ကျလို့အလုပ်သွားဖို့နောက်ကျခဲ့တယ်။ညနေကကျွန်တော်လက်ဖိတ်ဆိုင်သွားထိုင်ပြီးတငယ်ချင်းတစုနဲ့စကားကောင်းနေခဲ့လို့ဒီလိုရေချိုးနောက်ကျလေတော့ပြင်စနာစားတာတောက်တာအလုံးနောက်ကြကုန်ပြီပေါ့ဒီလိုနဲ့ဖယ်ရီစီးဖို့ကားဂိတ်ကိုအပြေးထွက်လာခဲ့တယ်ဖယ်ရီကောင်းကိုကျွန်တော်မိမမိပါမလားကျွန်တော်က secret ဆက်ရုံမှာစည်ရီတောင်ဝင်ကိုလာစားနေနေနဲ့လောက်ကင်နေသူဖြစ်ပါတယ်ကျွန်တော်တို့လာစားနေပါသူအဖို့ဆက်ရုံကဖယ်ရီကားစီစဉ်ပေးထားတာကြောင့်တာကားကအပူငွေမကုန်တော့လို့အသက်ရှူချောင်းပွေရာရှိတာမို့ဖယ်ရီကောင်းကိုမိမဖြစ်မယ်ဖယ်ရီမမီရင်လာစာရီကကားကအပူတသက်ထက်ကုန်နေအောင်ပဲဒါကြောင့်လဲအိမ်နဲ့အတော်လှန်လှန်မှရှိတဲ့ကားကိတ်စီကိုကျွန်တော်တရောတော်ပါပြီးလာခဲ့ရတယ်ကျွန်တော်ကားကိတ်စီကိုရောက်တော့ခုနှစ်နာရီထိုးပြီးတော့15မိနစ်ခန့်ပဲဆုံးလျက်ရှိပြီမို့စိုးရိမ်ပူပန်သွားမိတယ်ကျွန်တော်ကားမှမိပါတော့မလားဖယ်ရီကကားကိတ်မှကျွန်တော်မမြင်လို့ထားရစ်ထွက်ခွာသွားလေပြီလားအတွင်းမျိုးစုံကခေါင်းထဲမှာထားကြွဆူညံလျက်သားနဲ့ကျွန်တော်ကားမတိုင်ခုံတန်းလေးမှာဝင်ထိုင်လိုက်တယ်။ညကဆော့ဆော့ကကျွန်တော်ပြောခဲ့သလိုပဲမှောင်မိုင်းမှုကိုထွေးပွေထားလျက်ရှိပါတယ်။ကျွန်တော်လည်းတဆန့်ဆန့်နဲ့ဖယ်ရီကားကိုမျှော်လျက်ရှိစဉ်ဖယ်ရီမဟုတ်တဲ့လိုင်းကားပေါင်းစုံကလမ်းမထက်မှာတဝီဝီနဲ့လှည့်မြန်စွာဖြတ်တန်းမောင်းနှင်သွားကြတယ်။ကားတွေကလည်းအရှိန်ပြင်းလိုက်တာ။ညနေချိန်မှောင်မှောင်မဲမဲမှာအဲ့ဒါလိုမိုင်းမဲများမောင်းနှင်နေလျက်ကားလမ်းမဘေးမှာစပင်းစီဆိုင်ကယ်စီးနေသူများအတွက်အတရေများလာတယ်လို့ကျွန်တော်တွေးလိုက်မိတယ်။ကားစောင့်နေချင်းဆိုတော့လေအတွေးတွေကမြို့မြို့ပေါ့ကျွန်တော်စောင့်နေရ15မိနစ်လောက်ရှိပြီ။မြို့ရဲ့ ECD ဘန်မှာအလွတ်လုံနေတဲ့ကျွန်တော်အိမ်နားကကောက်မလေးနှစ်ယောက်တောင်ပြန်ရောက်လာကြလို့ကျွန်တော်ရောစောင့်ငယ်ကြည့်သွားကြသေးတယ်။ဟုတ်တာပဲ။အရင်နေ့တွေဆိုသူတို့ကျွန်တော်ကိုဒီချိန်ဒီနေရာမှာမတွေ့ကြတော့ဘူးလေ။သိကြပါရဲ့။ကျွန်တော်ဖယ်ရီကချန်ရစ်ထားခဲ့ပြီ။ထိုတွေးနဲ့ကျွန်တော်ငင်းငိုင်သွားတယ်။ကျွန်တော်လိုင်းကားစီရတော့မယ်အပူငွေကုန်တော့မယ်ဒီလမှာကျွန်တော်ညီမလေးနဲ့ညီလေးတို့ရဲ့ကျူရှန်လားကတွေကတထောင်စီတိုးလာတော့မယ်တမီသားစုလုံးရဲ့တာဝန်တွေကကျွန်တော်အပေါ်မှာဆိုတော့ညနေရတငယ်ချင်းတွေကအတင်းခေါ်လို့လက်ဖက်ရည်ဆိုင်သွားထိုင်မိတော့ပဲနောင်တရလာမိတယ်ကျွန်တော်သာလက်ဖက်ရည်ဆိုင်သွားမထိုင်ဖြစ်ရင်ကားနောက်ကျမှာမဟုတ်ဘူးရက်ခုများတော့ထို့စဉ်ဖယ်ရီကကျွန်တော်ရှေ့ကိုစိုက်ဆိုင်နေမြရောက်ရှိလာလို့ရစ်တန်သွားတယ်။ကျွန်တော်လဲအန်အောဝမ်းတာစွာနဲ့ကားပေါ်အသေးတန်ပြေးတက်လာရင်တော်သေးတာပေါ့ဗျာ။ကျွန်တော်ကဒီနေ့နောက်ကျမှထွက်လာမယ်လို့ကြံရစ်ခဲ့ပြီးတော့ထင်နေတာ။ဖယ်ရီကတော်တော်နောက်ကျတာပဲ။ကျွန်တော်အတွက်တော့ကွက်တိဖြစ်သွားတာပေါ့ဗျာ။သူစကားကိုကျွန်တော်ထိုင်ကုန်တလုံးမှဝင်ထိုင်ရင်ခက်ကြက်ကြဲအော်ပြောလိုက်ခြင်းဖြစ်ပါတယ်။ကားပေါ်မှာလူတော်တော်များများကကျွန်တော်ရဲ့မိတ်ဆွေအပေါင်းအသင်းခင်မင်းသူတွေဆိုတော့ကျွန်တော်စီကထူစကားမျိုးကြတာနဲ့ကြံခဲ့လေကောင်းတာပဲမင်းကလိတ်လို့နေတာကွာတော်သေးတာပေါ့ဟဲ့ကြံခဲ့ရင်တောင်းထိုက်ကမထူးဆက်ခင်ပြီးအော်ရလိုက်သွားရင်ဒုက္ခနောက်ပြောင်မိသားချင်းသူတို့ဘာပြောပြောကျွန်တော်ကစိတ်မစိုးတတ်ဘူးကျွန်တော်ခင်လို့မင်လို့ကြီးစဲကြမှန်းနားလေပြီသားဒါပေမဲ့အခုများတော့ကျွန်တော်စကားဆုံးသွားချိန်ထိနောက်ပြောင်ကြီးစဲတန်တက်တက်ပင်ထွက်မလာဘူးဘာဖြစ်လို့ပါလဲကိုတီဟဦးတို့ဒေါ်မင်းမြင့်မာတို့ပါမလာကြဘူးလားဖယ်ရီကနောက်ကျတာကြောင့်လိုင်းကစီပြီးသွားနေကြပြီလားကျွန်တော်နောက်ခုံတွေစီကိုလှည့်ကြည့်လိုက်တယ်ဟင်ကားပေါ်ကလူတွေအလုံးခေါင်းငိုက်ဆိုင်နေကျွန်တော်တို့ဖယ်ရီကဘီယံကားကြီးဖြစ်လို့တယောက်တစ်ခုံစီတနည်းအားစီထိုင်နေကြပြီမဲ့တယောက်နဲ့တယောက်ဆဆရာနောက်ဆရာရှိရင်အော်ဟဲ့နောက်ပြောင်ကြစမြဲယခုများတော့အလုံးကခေါင်းငိုက်ဆိုင်နေငြိမ်သက်နေကြလို့ကျွန်တော်မြင်တက်အံ့ဩသွားခဲ့ရတယ်ဟဲ့လူတွေဘာဖြစ်နေကြလဲကိုတီကခမရနေလေကမိမနှိမ့်ဆက်လို့မအိတ်ခဲ့ရဘူးလားခလန်းလန်းခေါ်မှာထိုင်နေတဲ့ကိုတီဟာဦးကိုတွေ့လိုက်ရလို့ကျွန်တော်လှမ်းခေါ်နှောက်လိုက်တယ်အဲ့ဒါလိုကြည်စားလိုက်တော့မှကိုတီဟာဦးတရားခေါင်းထောင်လာတယ်ဒါပေမဲ့ရွှေရွှင်ပြောင်းပြောင်းမျက်နှာမျိုးနဲ့တော့မဟုတ်ဘူးပြူးကြောင်ကြောင်မျက်လုံးအဝိုင်းသားနဲ့မှုန်တေတေမျက်နှာတေးကြီးကိုတွေ့လိုက်ရလို့ကျွန်တော်ဆက်လက်နှောက်ပြောင်ဖို့ကိုတွန်းဆုပ်သွားတာကြောင့်ဗစက်ပိတ်လျက်ရှေ့ကိုပြန်လှည့်နေလိုက်တယ်ဘလို့တွေပါလဲကျွန်တော်စိတ်ထဲမှာဖယ်ရီကားတစ်စီးလုံးကြောက်စရာအတိဖြစ်ပြည့်နှက်နေတယ်လို့ခံစားလာမိတယ်။ဒီကနေ့ညဖယ်ရီကားစီးနေရပုံမှာ
ရခင်နေများနဲ့အကွာကြီးကွာချားနေုံသာမကအတန်ပလန်တွေလုံးဝတိတ်ဆိတ်နေပုံကလည်းကျွန်တော်အတွေ့ကိုပို့လို့ပင်အားဖြစ်ပြီးလဲရှိတယ်။ဘာလဲ။ကျွန်တော်တို့ဖယ်ရီကားကြီးကိုအပမိသွားပြီလား။အတိတ်ပင်မရှိတဲ့အတွေ့ပေါင်းဆောင်ကကျွန်တော်ကောင်းနေမှာတရက်ဆက်။ဟာဟေးလို့ရှေ့မှာကားကြီး။ကုန်တင်ကားကြီးတိုက်မိတော့မယ်။ရှောင်းလေးရှောင်း။ဝီဝဝအတွေ့များပြေကားရှိကိုကြည့်လိုက်မိခိုင်။တစ်ဖက်ရင်ကျောစီမှာမစင်မချင်မောင်းနေလာတဲ့ကုန်တင်ကားကြီးတစ်စင်းကိုရုတ်တရက်တွေ့လိုက်ရလို့ကျွန်တော်ဒရိုင်ဘာကြောင့်အသေးအံဟောလိုက်တယ်။ကားကြီးကအချိန်ပြင်းစွာနဲ့ကျွန်တော်တို့ဖယ်ရီကားစီကိုတချိန်တိုးဝင်လာပြီ။ဖယားဖယား။ကားကြီးနှစ်စင်းအချိန်ပြင်းစွာနဲ့တိုက်မိကြတော့မယ်။တရားမောင်ထိတ်လန့်ကြောက်ရွံ့လုံးလုံးကျွန်တော်မှသွေးပြက်တုန်ရင်နေရသလား။တကားလုံးကတော့ထိုးဖြစ်ဖြက်ကိုတစိုးတစီးမြမသိရှိသလိုအော်တန်ငူတန်တက်တဲတော်မကြရအောင်။ဒါကြောင့်ကျွန်တော်နောက်ဘက်ကလူတွေစောင့်ငယ်ကြည့်လိုက်ရ။အာဤစအသက်မဲ့တဲ့မျက်လုံးများစွာကျွန်တော်မျက်နှာစီကိုစုပုံရောက်ရှိနေအောင်တွေ့မြင်လိုက်လို့ကျွန်တော်ရဲ့ကြောက်လန့်ခြောက်ခြားစိတ်ကအထုထိတ်ကိုရောက်ရှိသွားလို့တတိလတ်လို့အော်ဟစ်လိုက်မိတယ်။ဟေ့သူငယ်ဟေ့မျက်လုံးတွေမှိတ်ပြီးထိတ်လန့်တကြားအော်ဟစ်နေမိခိုက်ကျွန်တော်ပခုံးတွေကိုခက်ကြမ်းကြမ်းလှုပ်ရမ်းလိုက်ခြင်းကြောင့်ကျွန်တော်မျက်လုံးတွေကိုအသာအရာခွင့်ကြည့်လိုက်ပြီးတော့ဟင်ဘယ်ဘလို့ဖြစ်တာလဲအဲ့ဒီစကားဦးလေးကမေးရမှာပါငါတို့ရဲ့ဘလို့လုပ်ပြီးကားကိတ်မှာအိပ်ပျော်နေရလဲ။အော်ကျွန်တော်ဒီမှာအိပ်ပျော်သွားလား။အမလီပြ။ဒါဆိုရင်အိမ်မက်ပတ်တာနေမှာပေါ့။အမလီတော်ပါသေးရဲ့။ကဲတော်ပါသေးရဲ့လုံမနေနဲ့တော့အိမ်လေးပါလေးပြန်တော့ကားကိတ်မှာအိပ်မနေနဲ့။ထိုအခါမှာကျွန်တော်စိတ်လက်ပေါ်ပါစွာနဲ့အိမ်ကိုခတ်တုတ်ပြန်လာတယ်။အဖြစ်ပြက်တွေကိုအသေးချာပြန်စင်းစားကြည့်မှာပဲ။အเจ้าရာတွေကခက်ရဲရဲပေါ်လာတယ်။ကောင်မလေးနှစ်ယောက်ပြန်သွားတာကိုငေးကြည့်နေမှာကျွန်တော်မျက်လုံးတွေမေ့ဆက်လာပြီးကားကိတ်မှာငုတ်တုတ်အိပ်ပျော်သွားကဖယ်ရီကိုစိတ်ဆွဲပြီးအိမ်မက်တွေမြင်မက်နေမိခြင်းဖြစ်ပါတယ်အိပ်ပျော်သွားရလေတချို့တွေပဲမနဲ့တောင်မိုးဆင်ဆင်လင်းနေပြီအိမ်ကိုရောက်တော့မိမိနဲ့ညီမလေးတွေကကျွန်တော်ကိုတန်တော်ဝိုင်းကြည့်ကြတယ်ပုံစံတွေကတကယ်ကိုသစီသရေတွေ့လိုက်ရတယ်လို့ဒါမင်းပြန်လာရင်နော်အကူကြီးလူပါနော်ဗျာအာအမေကလည်းကျွန်တော်ကပြန်မလာလို့ဘယ်သွားရမှာလဲဟဲ့ကောင်မလေးငါကလူမဟုတ်လို့နှက်ပြအောင်ပါလားလူပေါ့ဟဲ့ဟဲ့အမလေးသားလေးရဲ့တော်သေးတာပေါ့မတေကောင်းမပြောက်ကောင်းကွယ်ဘလို့ဖြစ်ရလဲတော်သေးတာပေါ့ကိုကြီးရဲ့ညီမလေးတို့မှငိုလိုက်ရတာအမေနဲ့ညီမတွေကကျွန်တော်ကိုပြေးဖက်ကြကငိုကြတယ်ကျွန်တော်မှရှောင်းလဲလဲရဲ့ဘာတွေဖြစ်ခဲ့လို့ပါလဲပြောပါအောင်သားရဲ့ဘလို့ဖြစ်ပြီးသားကြီးကအသက်ရှင်ကြယုံနေမကဒဏ်ရာတော်မရခဲ့ရလဲဘာလို့ဒဏ်ရာမရလဲအမေရဲ့ကျွန်တော်ကဘာဖြစ်ရမှာလဲ။အော်ဆော့ဆော့ရယ်ဖုန်းဆက်တယ်။ညကတားရူဖယ်ရီကမြို့အဆက်ကချောင်းသားမှာကုန်တင်ကားကြီးတစ်စင်းနဲ့တိုက်မိလို့ခြောက်ထဲကျသွားတယ်တဲ့။အခုထက်ထီဆဲလို့မရသေးဘူးဆိုတာပဲ။အမေမှကြာကြာချင်းရင်ထဲကိုဆို့သွားတာပဲတာရင်။တော်သေးတာပေါ့အမေသားလေးမသိလို့ဗျာ။အမေစကားအဆုံးမှာကျွန်တော်အံ့ဩလုံးလုံးမယုံနိုင်အောင်ဖြစ်သွားရတယ်။ကျွန်တော်အိမ်မက်မက်ခဲ့တဲ့အတိုင်းညကအမှန်တကယ်ပင်ဖြစ်ပျက်ခဲ့ရတဲ့။ဒီလိုဆိုရင်ကျွန်တော်အိမ်မက်ကတဘာဝအလျောက်မြင်မဲ့တဲ့အိမ်မက်ရိုးရိုးမှဟုတ်ပါရဲ့လား။တိတ်ဆုံးသူမိတ်ဆွေတစ်တိုက်ကဒီကနေ့ညမှာမှထူးထူးခြားခြားဖယ်ရီကားနှောက်ကြပြီးအသက်ရှင်ကျန်ရင်ခဲ့သူကျွန်တော်သိအောင်အိမ်မက်ကတဆင်သူတို့ရဲ့အဖြစ်ပြက်တွေကိုရှင်းဖွင့်ပြောပြခဲ့ခြင်းမလား။အဲ့ဒါလိုနက်နေတဲ့တဘာဝလုံးဖြစ်ရမျိုးပဲလားဆိုတာတော့ကျွန်တော်တိတိကျကျမသိနိုင်တော့ဘူး။ဘာပဲပြောပြောအခုလိုကျွန်တော်အသက်ရှင်ကျန်ရင်ခဲ့ရခြင်းမှာမိခင်နဲ့မောင်နှမများအပေါ်တိတက်လိမ်မာစွာလောကင်ကျွေးမွေးနေတဲ့အချိုးကျစုများပင်ဖြစ်ပါလိမ့်မယ်။ဘဝမှာတခါတရံသာအဲ့ဒါလိုရှုပ်ထွေးပွေလီတဲ့ဖြစ်ရစမ်းမျိုးကိုကြုံနောက်ကြုံခါရဲ့ရင်ဆိုင်တွေးဆောင်တတ်ကြရဲ့။အဲ့ဒီကြုံခဲ့တဲ့အဖြစ်ပြက်မျိုးကိုရင်ဆိုင်စုံစည်းခဲ့ဘူးပြီဆိုရင်လည်းထိုအဖြစ်ပြက်ကိုတတက်လုံးမေ့နိုင်မှာမဟုတ်တော့ပါဘူး။ဆက်လက်ပြီးတော့ဆိုင်ရစရာအောင်ကျော်စုရဲ့တီတူဤအခုအညီဆိုတဲ့ဇလန်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရဲ့။ကိစ္စကံမှုကိုအောင်ဆန်းကိစ္စနဲ့ပတ်သက်ပြီးတော့မြို့နယ်မှုပြောပြလို့တည်တင်းတလောင်းသိပြီးပါပြီ။ခမည်းဆောင်ရွက်ထားမှုနဲ့အခြေအနေကိုပြောပါအောင်။ဟုတ်ကဲ့ဥက္ကဋ္ဌကြီး။တရခံလို့ထင်ရတဲ့တန်ချောင်းကိုရမန်ယူထားတာနှစ်ပတ်ရှိပြီ။အမျိုးမျိုးစစ်ပေမဲ့ဝေမခံပါဘူး။တတိကံပစ္စည်းတွေရှိနိုင်မယ့်နေရာတွေကိုချေးရွာလူကြီးတွေနဲ့ရှာနေရနေရာအနှံ့မှာသူ့တဲလဲရှာပါရယ်။သူ့လုံနေတဲ့လေနားမှာလည်းပိုက်စိတ်တိုက်ရှာပါရယ်။နေထိုင်ရတော့စုံစမ်းနေစေပါဥက္ကဋ္ဌကြီး။သူဘဲကိုသွားသေးတယ်လေဗျ။သူဘဲမှာမသွားခဲ့ပါဘူးခမ။ကိုအောင်ဆန်းတည်ပြီးတော့
နောက်တနေ့မနက်7:00မှာဖမ်းလိုက်ပါတယ်တရားခံလို့ယူဆရတဲ့သူရဲ့ပုံစံနဲ့စိတ်နေသဘောထားပြောပါအောင်ကျွန်တော်လဲပြောမလို့ပါတရားခံတန်ဆောင်းကတကောင်ကျွတ်ပါရွာနောက်ဖျားမှာတဲလေးတစ်လုံးနဲ့တယောက်ထဲနေပါတယ်အလုတ်လောက်တာမှန်သမျှကြာပန်းမှာပဲအသက်35နှစ်လောက်မို့ခန္ဓာကိုယ်ကတန်ဆွမ်းတယ်စမတက်ဘူးစကားပြောရတာဘဝင်မြင့်နေတယ်လို့ပဲချက်မပြည့်ဘူးလို့ထင်ပါတယ်စစ်ဆေးရမယ့်နီလန်းအကုန်ပြီလားကုန်တလောက်ကတော့ရှိနေပြီဒါပေမဲ့ဒီနေ့ညထပ်ပြီးစစ်ပါအောင်မယ်ဝန်ခံရင်ဥက္ကဋ္ဌကြီးစီနဲ့မြို့နယ်မှူးစီကိုတင်ပြပါမယ်ကောင်းပါပြီထူးရင်ပြောပါအတွင်းရေးမှုကတော့ကိုအောင်ဆန်းအသက်ခံရတဲ့အမှုနဲ့ပတ်သက်တဲ့ဆက်ဆက်စာတွေပြန်ဖတ်ရအောင်တင်ပြအောင်ဟုတ်ကဲ့ဥက္ကဋ္ဌအချိန်ကာလမှာ1989ခုနှစ်အောက်တိုဘာလကသတင်းကြေညာတိုင်းပြီးဖြစ်ပါတယ်ဥက္ကဋ္ဌညွှန်ကြားခဲ့တဲ့ကိုအောင်ဆန်းအသက်ခံရမှုနဲ့ပတ်သက်တဲ့ဖိုင်တွေကိုစုစည်းနေရင်ကိုအောင်ဆန်းရဲ့ဖြစ်စဉ်ကိုတတိယနေမိတယ်။သကဝါရွာမကကြေးရွာငိန်ဝက်ပြပြမှုတိဆောက်ရုပ်ဖွဲ့ဥက္ကဋ္ဌကိုအောင်ဆန်းအလုလုတဲ့ကြေးရွာမိဘတောင်သူကြီးရိုးဖြောင်းတယ်။စကားပြောရမှာပြက်သားစွာပြောတတ်သူဖြစ်ပြီးသကဝါရွာမအောင်ဆန်းမြင်တဲ့3-4ဦးရှိရာသူ့ကိုရင်းနှီးသူတွေကဗိုလ်ချုပ်လို့ခေါ်ကြတယ်။မြို့နယ်နဲ့ဆက်ဆက်ဆောင်ရွက်ရတဲ့ကိစ္စမှန်သမျှကိုအားတော်ခွန်ဆိုင်တက်တက်ကြွကြွလုပ်ပါရယ်ကိုအောင်ဆန်းမတိမီရက်မှာမြို့နယ်အတွင်းရင်းမှုနဲ့တိမွေးကူဦးစီမှုကိုမြင့်စေတို့ဦးဆောင်ပြီးတော့သကဝါကျေးရွာငိန်ဝက်ပြပြမှုတိဆောင်ရေးအဖွဲ့ရုံးမှရွာရှိနွားတွေကိုထောက်တန်းရောဂါကာကွယ်ဆေးထိုးပေးခဲ့ကြတယ်ထိုနေ့ညနေ9နာရီခန့်မှာအတွင်းရင်းမှုနဲ့အဖွဲ့ပြန်ခဲ့တယ်ည10နာရီခန့်မှာအညာခေါ်ခေါင်းတန်းမှာကော့ပြက်ပေါ်မှာ3ယောက်အိတ်နေကြတဲ့အထိမ်းမှာညာဘက်အစွန်လိုကိုအောင်ဆန်းရဲ့လေဘင်းကိုဓားနဲ့ခုတ်တက်သွားလို့တိတ်ဆုံးခဲ့ရခြင်းဖြစ်ပါတယ်။ကိုအောင်ဆန်းရဲ့ဘေးမှာအိတ်တဲ့ရအိမ်မိုးဦးဆန်များမှထွက်ဆိုလာလေတဲလွန်စားရတဲ့ဆိုယုံမြတာ။ကျွန်တော်တို့ဥက္ကဋ္ဌနဲ့ကြေးရွာလူငယ်တွေအဲ့ဒီနေ့ညနေမှာအပျော်ရမ်းဘောလုံးကန်ကြတယ်။ညမှာဘိုးချုပ်လည်းအိမ်ပြန်ထမင်းစားပြီးကင်းသမားတွေနဲ့ရုံးမှာလာအိတ်တာပါ။အားလုံးလည်းညနေကဘောလုံးကစားကြလို့ပင်ပန်းပြီးအိတ်ပျော်သွားကြတယ်။ရုံးထဲမှာအိတ်တယ်ညမှာကျွန်တော်မျက်နှာပေါ်ရေတွေလာဝင်နေထင်လို့ထားကြည့်လိုက်သေးတယ်။ပေါင်နေတာရဲ့အိတ်ချင်မူတူဖြစ်နေတာကြောင့်ဘာဖြစ်မှန်းမသိလိုက်ဘူး။ရုံးရှိဝင်းတကားမှာစစ်ရောင်ကြာကင်းတဲ့လူတအုပ်မိအောင်လေးတွေမြင်လိုက်တယ်လို့ထင်လိုက်တာပဲ။မနက်အိယာနုမှာဘိုးချုပ်သွေးတွေကျွန်တော်မျက်နှာနဲ့အင်းချီကိုလာဆင်မန်းသိရော်တယ်။စစ်ကြာကင်းတဲ့လူကိုတော့မမှတ်မိလိုက်ဘူး။မြို့နယ်ဥက္ကဋ္ဌကတက်မတော်အရာရှိကာလကတက်မတော်အစိုးရရဲ့အုပ်ချုပ်နေတဲ့အချိန်မို့မျိုးနဲ့တစ်ခုလုံးမှာအမှုကြီးစင်မျိုးဖြစ်ခဲ့တယ်။ကိုအောင်ဆန်းမှာကြေးရွာဥက္ကဋ္ဌဖြစ်တဲ့ပြင်ဇကဝါရွာမှာလည်းမျိုးနဲ့လေးမိုင်သာဝေးလို့တရွာလုံးကိုပိုက်စိတ်တိုက်ပြီးဆက်စေးတယ်။ညလက်ကင်းများဖြင့်မတင်ကားဝေးရမှန်သမျှကိုထိရှုမေးမြန်းတယ်။ဒါပေမဲ့မမျော်လင့်တဲ့သတင်းကိုလာပို့သူကဇကဝါကြေးရွာအုပ်စုစရေးကိုများလင်ဖြစ်ပါရင်အတွင်ရင်မှုဘိုးချုပ်တို့ဘောလုံးကံပြီးအပြန်ရွာလေလမ်းဆုံမှာတန်ချောင်းနဲ့ဘိုးချုပ်စကားများနေကြရတဲ့တန်ချောင်းဓာသွေးနေတာဘိုးချုပ်ကဓာသွေးနေတာဘသူ့ကိုခုံမလဲလို့မေးလိုက်တော့တန်ချောင်းပြေတာခမည်းကိုတဲ့ဘိုးချုပ်ကလည်းစိတ်တော်ပဲငါ့ကိုခုတ်ရရင်ခုတ်လို့ပြောလိုက်တယ်နောက်တော့တန်ချောင်းကဘာမှပြန်မပြောတော့ဘူးတဲ့ကောင်းလိုက်တဲ့တည်င်းပဲတန်ချောင်းမှာစစ်ကြခင်ရှိလားရှိရစရာခဏနွတ်မယ်အစ်တတော်မဟုတ်ဘူးတန်ချောင်းတံမှာစစ်ကြခင်ရှိတယ်လို့ရွာမတက်တည်ထွက်ပြီမဲ့အဆိုပါအင်းကြီးကိုတန်ချောင်းမပြနိုင်ဘူးတန်ချောင်းကိုဖမ်းဆီးဆက်ဆေးရရတန်ချောင်းမှာဝန်ခံထွက်ဆိုခြင်းမပြုပါဘူး။ညနေ၄နာရီခန့်မှာမြို့နယ်ဥက္ကဋ္ဌမှာအတွင်းမှုရေရဲစခန်းခဏတွားရအောင်။ဥက္ကဋ္ဌကြီးလိုပါလား။ရုံးငန်းလေးကိုကြွပါ။ဥက္ကဋ္ဌအမင်းရှိပါ။ဘာများညွှန်ကြားဖို့ရှိသလဲ။မရှိပါဘူးမြို့နယ်မှုရေ။တန်ချောင်းဆိုတဲ့အချုပ်သားကိုလိလာအကဲခတ်ချင်တော့ပါ။စခန်းမှုရေကင်းမှုကိုခေါ်ပြီးတန်ချောင်းထုတ်ခဲ့ပါ။လက်ထိတ်ခြေထိတ်နှစ်မျိုးခတ်ခဲ့ဟိ။ကိုတန်ချောင်းရှာဝတာဥက္ကဋ္ဌကိုအောင်ဆန်းကိုခမည်းတက်တယ်လို့အလုံးအားသိတယ်။ခမည်းယောက်ျားပေပေဝန်ခံပါ။တက်တက်ညာညာစဉ်းစားပေးမယ်။ကျုပ်မတက်ပါဘူးဘူချင်း။ဥက္ကဋ္ဌနဲ့ဓာသွေးနေတော့စကားများသလား။များပါရဲ့။စကားမှုကြီးကိုပြောပြတာပါရဲ့။ခမည်းသွေးနေတဲ့ဓာကဘယ်ရောက်သွားလဲ။ဒီနေ့ကရွာလေကင်းတဲ့ထိုင်ကုန်ပေါ်မှာမိကြံပြီးတော့ပျောက်သွားပါရဲ့ခမည်း။စစ်ကြခင်ဘယ်မှာထားလဲ။ကျုပ်မှာကြခင်မရှိပါဘူး။ခြေထိတ်ကိုဖြုတ်လိုက်ကြ။ကိုတန်ချောင်းခမည်းညာနေတယ်။ကောင်းပြီ။ခမည်းထပြီးတော့စကန်းဝင်းတကားခိတ်ကိုပြေး။ကျွန်တော်ခမည်းကိုတနက်နေ့တစ်ချက်ပဲပြက်မယ်။မထင်ခမည်းလွတ်ပြီ။တ
ထင်းရဲ့ခမည်းတတ်တာမှန်လို့ကဲ့ပြင်ဥက္ကဋ္ဌကတကယ်ပြစ်မလို့လားတန်ကြောင်ပြေးရသလားအားလုံးကစဉ်းစားစိုးရိမ်နေကြတယ်ဒါပေမဲ့တန်ကြောင်ကမပြေးပါဘူးကျုပ်မပြေးဘူးကျုပ်မှမတတ်ပဲခမည်းကျုပ်မေးတာမဖြစ်ရင်ကိုအောင်ဆန့်ဝင်မေးခိုင်းမယ်ခမည်းဝန်ခံရမှာပေါ့အခုတော့အချုပ်ထဲနေလိုက်အောင်စကမ်းမှုနဲ့ကင်းမှုမှာတန်ကြောင်ကိုခေါ်သွားတယ်အတွေ့ရင်မူရော့ကားတော့ခမည်းမောင်ကျွန်တော်မြို့နယ်မှာနေစကားနည်းနည်းပြောလိုက်မယ်စေမနေကံကြာမဥက္ကဋ္ဌထွက်လာပြီကားပေါ်တက်ထိုင်တယ်။ဘယ်လိုမောင်းရမလဲဥက္ကဋ္ဌ။တင်းညိုင်း။ဗျာ။တင်းညိုင်း။ဟုတ်တယ်။မျိုးမတင်းညိုင်းကကိုအောင်ဆိုင်ရဲ့ခုံ။ဥက္ကဋ္ဌကတော့အစမ်းတွေကြီးလုံနေရပဲ။အေးဗျာ။ကိုအောင်ဆန်းအသက်ခံရတဲ့ကိစ္စမှာတန်ချောင်းဝန်မခံလို့သူ့ကိုလိလာကြည့်တာစိတ်မာတဲ့ပုံစံပေါက်နေပေမဲ့စိတ်အားငယ်နေတာကိုဖုံးပြနေရတဲ့ပုံစံမှာအတွင်းစိတ်ကကြောက်နေတယ်။ဥက္ကဋ္ဌတနက်နဲ့တကယ်ပြစ်မလို့လား။မပြစ်ပါဘူး။တန်ချောင်းဘလောက်ဖုံးခွေထားနိုင်တယ်လဲဆိုတာသိကြလို့ပါ။တန်ချောင်းရဲ့အတွင်းစိတ်ရဲ့အမှန်ကကြောက်နေတယ်။သူ့ကိုစိတ်သက်စစ်စင်လုံးမရှာမယ်။ဘလို့များစိတ်သက်စစ်စင်လုံးရမှာလဲဥက္ကဋ္ဌ။ညကြရင်အတွင်းရင်မှုလဲသိမှာပါ။ဟိုရှိကိုရဆိုင်မှာရှက်ပါအောင်။မြို့ထွက်တင်းညိုင်းသွားရလမ်းရှိပကံသားကိုရဆိုင်ရှေ့မှာရှက်ပေးလိုက်တယ်။ပကံသားရေကိုရဆောင်နဲ့ငါးချက်ဖို့ပေးကွာ။ကိုငါးချက်ဖို့ဆယ်ရန်ရှာပါတယ်။ဩကတာကကွန်ဆာသူမဟုတ်ပါဘူးပကံသားအံ့ဩနေတယ်ဘူးချုပ်ကြီးကွန်ဆာမလို့လားမစားပါဘူးကွာဒီနေ့ကထမ်းပလက်ချောက်အကျိုးသက်ထားတဲ့ထုတ်ကဘသူထုတ်လဲစိတ်ကြောင်းသားနှစ်ယောက်ကြံခဲ့တာပါခဏယူသွားမယ်နော်ဟုတ်ကဲ့ပါခင်ဗျတင်းညိုင်းကောအဝယ်မှာကားရက်လိုက်တဲ့အခါဩကတာမှာထမ်းပလက်ချောက်တုံးနဲ့ကိုရထုတ်ကိုယူပြီးကားပေါ်မှာဆင်းသွားပါတယ်ကားပေါ်မှာထိုင်ဆောက်ကျန်နေသူအတွင်းရင်မှုမှာကိုအောင်ဆန်းရဲ့ပြက်လူတတဲဥကောင်းတဲ့အလားကိုမျက်စီထဲမှာပြန်လဲမြင်အောင်မိလျက်ချက်သိမ်းပြန်ပြန်ထားနေတယ်။အချိန်မှနေဝင်စားပြုနေပြီ။တင်းညိုင်းအတွင်းကိုဝင်သွားခဲ့သူဥက္ကဋ္ဌပြန်အောင်လာတဲ့အခါရုံးကိုအတူပြန်လာခဲ့တယ်။နောက်တစ်နေ့မနက်9နာရီမှာစခန်းမှုလာပြီးအစင်ခန်းစားတစောင်းပေးတယ်။အတွေ့အမှုတန်ချောင်းဝန်ခံပြီဗျ။ကောင်းတာပေါ့ဗျာ။ဥက္ကဋ္ဌစီတည်င်းပို့လိုက်မယ်။မပို့နဲ့တော့ပြို့။ညနေမူညာကပြောပြီးပြီ။ဘလို့များဆက်လိုက်ကြရလဲ။ညတနေ့လောက်တီးတန့်ချုပ်ထားတဲ့အခန်းထဲကတန်ချောင်းကဝန်ခံပါတော့မယ်လို့ပေါ်တာပဲရှင်းပြစမ်းပါဦးဒီလိုပြမနေ့ညနေမှာမြို့နယ်မှာညွှန်ကြားလို့တန်ချောင်းကိုယောက်ျားအခန်းထဲကထုတ်ပြီးလူမရှိတဲ့မိမအချုပ်ခန်းထဲမှာတီးတန့်ပြောင်းချုပ်လိုက်တယ်ည9နာရီလောက်မှာကင်းမှုကမြို့နယ်မှာပေးတဲ့စစ်ကြာခင်တစ်ထည်ကိုအင်ဂျီချင်းနဲ့ချိန်ပြီးတန်ချောင်းချုပ်ထားတဲ့အချုပ်ခန်း၄ပေ၂လက်မှတန်းမှာချိန်ထားလိုက်တယ်ညာစေနိုင်လောက်ကြတော့မိမအချုပ်ခံပြီးကိုပိတ်ထားလိုက်တာပဲဟုတ်တယ်လေကင်းမှုကိုဖော်ပါတော့မယ်ဆိုပြီးအတက်နဲ့ချင်းနေကိုခေါ်တာပြောမနေ့ကမှအချုပ်ကထုတ်ပြီးတော့စစ်ချက်ယူရတာပေါ့ဘာလို့ပြောသေးလဲညာ7နာရီတန်ချောင်းခောက်တန်လဲကြာပြီးတော့ကိုအောင်ဆန်းရောက်လာပြီးရိုက်လို့ဖော်ရတာပါတဲ့ထူဆန်းသားပဲစစ်ချက်ကင်ကဘသူအင်ကြီးလဲနေတိန်လှဆိုင်ရဲ့အင်ကြီးလဲဩကထကိုအောင်ဆန်းတည်တော့ကလဲစစ်ချက်ကင်နေပဲဟုတ်တယ်စစ်ကြခင်ဝတ်ထားတဲ့ကိုအောင်ဆန်းကိုစစ်ကြခင်ဝတ်ထားတဲ့တန်ချောင်းကတတ်တာပဲတည်ပြီးတဲ့ကိုအောင်ဆန်းကလာရိုက်တယ်ဆိုတာတော့မဖြစ်နိုင်အောင်အတွင်းရေးမှုကမယုံမိမဲ့ကျွန်တော်ယုံတယ်ဘာကြောင့်မလဲတန်ချောင်းကိုချုပ်ထားတဲ့အခန်းထဲမှာကွန်းသွေးနဲ့ထမ်းပလက်ဒုတ်တချောင်းကိုတွေ့ရလို့ပဲဘာဗျအတွင်းရေးမှုအံ့ဩသွားတယ်ထမ်းပလက်ချောက်တုံးနဲ့ကွန်းသွေးတွေဥက္ကဋ္ဌတင်းကြိုင်းအတွင်းကိုဝင်သွားစဉ်ယူသွားတဲ့ဒုံးနဲ့ကွန်းရံများကိုတတိရတယ်တင်ညာအတွင်းကိုကိုရထော်ယူသွားသူကကိုလုံးဝမစားဘူး။တင်ညာထဲမှာမြုပ်နှံထားတဲ့ကိုအောင်ဆန်းကကိုကြိုက်သူတူ။အတွင်းရင်မှုမစင်းစားတတ်တော့။ခွင့်ပြုပါအောင်နေထိန်ဖွဲ့ရတတ်တိကံပစ္စည်းတွေသွားသိမ့်နေလို့စက္ကန့်ကိုပြောင်းအောင်မှနေထိန်ဖွဲ့မှာကိုအောင်ဆန်းကိုခုတ်တက်တဲ့တန်ချောင်းရဲ့ကင်တူထားကိုတန်ချောင်းနေအိမ်ရဲ့ဘေးနွားတင်းကုံနွားစခွက်အောက်မှာနောက်ချေးများအောက်မှာတွေ့ရတယ်။ကိုအောင်ဆန်းသွေးတွေစွန့်ထားတဲ့တန်ချောင်းရဲ့စစ်ကြခင်အင်ဂျီကိုနွားတင်းကောင်နေကောက်ရုပ်ပုံမှာရှာဖွေတွေ့ရတယ်။တန်ချောင်းထွက်ဆိုတဲ့နေရာများပင်ဖြစ်ပါတယ်။တန်ချောင်းရဲ့ကင်တူထားမှာစစ်ကြံဂျပန်ထားဆက်ပြန့်တူပါတယ်။အင်ဂျီမှာတော့ညာဘက်လက်မှာသွေးတွေစုံးနေတယ်။ဒီနေ့ညနေချုပ်ထားသွေးနေတော့ဥက္ကဋ္ဌကဘသူခုတ်မလဲပြီးတော့နောက်ပြောင်နေနေနဲ့ခမည်းကိုခုတ်မလို့လို့ပြောမိတယ်။ဥက္ကဋ္ဌတကယ်စိတ်ဆိုးပြီးမင်းရွာထဲမှာဓာကြီးတက်တက်လှုပ်နေတာအေးအေးယူမယ်လို့ဒေါသနဲ့ပြောပြီးပြန်သွားတယ်။ကျုပ်လဲကြောက်တာနဲ့တောင်းပန်မလို့ရဝတရုံကိုသွားတယ်။ဟိုလဲရောက်ရောအားလုံးအိတ်နေကြပြီ။ကျုပ်လဲဘာဖြစ်မှန်းမသိဘူး။
ညာဘက်ဆုံးမှာအိတ်နေတဲ့ဥက္ကဋ္ဌရဲ့လေပင်ကိုကြောက်ကြောက်နဲ့ခုတ်လိုက်တာပဲ။ဓာတ်ကလက်ထဲမှာအဆင်သက်ပါတာ။ဓာတ်ကိုလက်နဲ့ပြန်ယုံလိုက်တော့သွေးဆက်တွေကလက်ကိုလာစင်းနေ။ကြောက်ခုတ်တာတစ်ချက်သေးပါ။ခေါင်းကအုံတန်းပုံမှာတင်းအိတ်နေရဆိုတော့လေပင်ဆင်းပေးထားသလိုဖြစ်ပြီးပြက်လို့တက်တဲဖြစ်သွားတယ်။ရဲကလာဖမ်းတော့ဝန်မခံတော့ပဲညင်းမယ်လို့ဆုံးဖြတ်လိုက်တယ်။အဲ့ဒီညကိုအောင်ဆန်းလာတော့ကြောက်တောင်းပန်နေပါတယ်။မရပါဘူးဗျာ။အညိုတချေရိုက်တာပဲကိုအောင်ဆန်းမချိနဲ့ဘူးနောက်ကိုအချုပ်ထဲမှာတယောက်တည်းမထားကြပါနဲ့အပြစ်ရှိတာမှန်သမျှခံမမယ်ဥက္ကဋ္ဌကိုအောင်ဆန်းနဲ့ထပ်မတွေ့ပြရစေနဲ့ဇကဝါရွာမကြေးရွာသူကြေးရွာသားတွေအမေဖာတွေကကိုအောင်ဆန်းကိုတတ်တဲ့တရားခံကိုဖော်ထုတ်နိုင်လို့များစွာကြေနပ်အားရကြတယ်တန်ချောင်းမရှိတော့လို့ရွာမအနောက်ရှက်ကင်းနေရကြောင်းလဲပါလိမ့်မယ်ဥက္ကဋ္ဌကတမလုံနေဝိညာဉ်တွေကိုယုံကြည်သလားဘယ်ယုံမှလဲဗျာဒါဆိုရင်တင်းကျိုင်းနဲ့ကိုကွန်တုံးနဲ့တမ်ပလက်၆ထုပ်ကိုဘာလို့ယူသွားရလဲတင်းကျိုင်းကိုသွားခဲ့တာတန်ချောင်းနဲ့မဆိုင်ဘူးကိုအောင်ဆန်းတို့ရွာကိုနောက်ဆုံးရောက်ခဲ့တော့ကနောက်တခါလာရင်ပကံသားကွန်ရဝဲခဲ့ပါမယ်လို့မှားတယ်လေဝဲခဲ့မယ်လို့ဂတိပေးထားပြီးသူတည်သွားတော့ဂတိတည်အောင်သွားပြီးခဲ့တာပဲဥက္ကဋ္ဌအနေနဲ့ကိုဂတိကိုတီးလေဆိုတဲ့သဘောနဲ့သွားပို့တာလားဟုတ်တယ်စိတ်ထဲမှာကြွေးတစ်ခုကြံ့နေတာကိုစက်တဲ့သဘောပဲဒါနဲ့တမ်ပလက်ထုပ်ကရောတင်းကျိုင်းထဲမှာခွေးတွေရိုက်ဖို့ပါပင်နာကြံခဲ့တဲ့လေတော့မသိဘူးအမှုပေါ်အောင်ဘလို့လောက်လိုက်တာလဲတန်ချောင်းကတကောင်ကျွတ်အဖို့မရှိဘူးလူတွေမတိုးဝင်အောင်လူကြောက်တယ်လေစိတ်ထဲမှာရှိတဲ့ကြောက်စိတ်ကိုဖုံးကွယ်ဟန်ဆောင်နေတာမြို့နယ်မှာကိုပြောတယ်လို့တန်ချောင်းအောင်ပြောတယ်ဥက္ကဋ္ဌဆိုတာမြို့နယ်အကြီးကဲအခုညနေတင်းကျိုင်းမှာကိုအောင်ဆန်းကိုအမိတ်ပေးပြီးဒီညမင်းစီကိုလွတ်လိုက်မယ်မင်းအမှုကိုဖော်ကိုဖော်ရမယ်လို့စိတ်သက်စစ်စင်လှုပ်ထားတယ်ပူကြအောင်စစ်ကြကင်တထည်ချိတ်ပြထားလိုက်တာပေါ့တန်ချောင်းသွေးပြောင်းလုတ်တဲ့သဘောပါကိုအောင်ဆန်းရဲ့အုတ်ကူမှာဘာတွေလုတ်ခဲ့သေးလဲဘာမှမလုတ်ခဲ့ဘူးဗျကိုရထုတ်ကလေးတင်ထားပေးခဲ့တာပဲအမင်းပြန်လာကတချို့တဲ့နေ့ကလုတ်ခဲ့ပြီပြီနော်ဟုတ်တယ်လေနောက်ဆုံးမရှင်းတဲ့အချက်သိကြံသေးတယ်တမ်ပလက်ထုံးနဲ့ကွန်းသွေးတွေတန်ချောင်းချုပ်ထားတဲ့အခန်းထဲဘာကြောင့်ရောက်နေရလဲဥက္ကဋ္ဌအဲ့ဒီမိကုံရဲ့အဖြေကိုကိုလည်းသိကြံနေတယ်မြို့နယ်မှုနဲ့စကမ်းမှုကတန်ချောင်းစီကိုဘသူမှမလာကြသလိုဘာပစ္စည်းမှလည်းမပေးခဲ့ကြဘူးလို့တိတိကျကျအာမခံပြောကြတယ်။တရားခံတန်ချောင်းရဲ့ဝန်ခံထွက်ဆိုချက်အရတရားရုံးတင်စစ်ဆေးခဲ့ပြီးထောင်ဒဏ်10နှစ်အပြည့်ပေးခံခဲ့ရတယ်။မြို့မီမြို့ဖားနဲ့သကဝါကြီးရွာမှာနေထိုင်ကြသူတွေကမိမိတို့ထင်မြင်ရာကိုပြောကြားဝေဖန်တယ်။အတွင်းမှုကသကဝါကြီးရွာရှောင်းဝါတောက်ဥက္ကဋ္ဌမှာတည်တဲ့နောက်အခြားမင်းမှသူ့တက်တဲ့တရားခံကိုကျေးရွာဥက္ကဋ္ဌပေးသားစွာဖော်ထုတ်ကူညီပေးခဲ့တယ်လို့အခိုင်အမာပြောလို့နေပါတယ်ပရိသတ်များရှင်နောက်ရက်ဒီမှာလည်းကျမတို့ရဲ့ channel ကနေဇလံကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုလိုမျိုးအားပေးနာစင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်